Hi, Chiyare BB Family Midazoo အားလုံးမင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့အောက်တိုဘာလ25ရက်နေ့ရဲ့ညပိုင်းသတင်းသူသတင်းကောင်းလေးတွေကိုကျွန်တော်တင်ဆက်ပေးပါမယ်เนาะ Okay ဒီညမှာတော့ကျွန်တော်တို့ဒီ KIO ကပေါ့เนาะစစ်ကောင်စီကိုအစိုးရတိုင်တော်လိုက်မယ်ဆိုပြီးမှဒီထုတ်ပြန်လိုက်တဲ့သတင်းတွေအပြင်ဒီနှွေရွှေသွေးအောင်ရဲ့ဖခင်ဖခင်ရဲ့သတင်းနဲ့ပတ်သက်ပြီးတော့တုံသက်တင်ပြထားတဲ့ဦးသိမ်းမြင့်ရဲ့ဗီဒီယိုကျွန်တော်ကြည့်ရမှာဖြစ်တယ်ဒါအပြင်တခြားသတင်းတွေလည်းကျွန်တော်ကြည့်ရမှာဖြစ်ပါတယ်เนาะဒါအပြင်ကျွန်တော်တို့ဒီဘူတလင်ရဲ့ကိစ္စတွေကိုတုံသက်ပြထားတဲ့ကိုစီရဲ့ဗီဒီယိုတခြားဗီဒီယိုတွေကျွန်တော်ကြည့်ရအောင်ဖြစ်ပါတယ်နော်โอเคကျွန်တော်တို့အရင်ဆုံးဦးသိမ်းမြင့်ရဲ့ဗီဒီယိုတွေစကြည့်လိုက်အောင်နော်နေရှိသွေးအောင်ရဲ့ဖခင်ဘာကြောင့်ဖန်းခံရလဲအဲ့ဒီနဲ့ပတ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဗောနော်တော်လိုင်းကြီးမှာဘယ်လောက်ထိရိုက်ခတ်မှုတွေရှိလာမလဲဘယ်လောက်ထိကောင်းတဲ့သတင်းတွေဖြစ်လာမလားဆိုးတဲ့သတင်းတွေဖြစ်လာမလားအစသည်ဖြစ်ဗောနော်သူတုံသက်တင်ပြထားတာလေကျွန်တော်နားထောင်ကြည့်လိုက်အောင်နော်ဒေါက်တာနေဆိုးမောင်ကိုဖန်းလိုက်တယ်ဆိုရယ်အဖြစ်ပြက်ကတာပို့ပြီးတော့စိတ်ဝင်စားစရာဖြစ်ပါတယ်ဒေါက်တာနေဆိုးမောင်ဟာဘိုးချုပ်တန်းရွှေရဲ့တမက်ပါဘိုးချုပ်တန်းရွှေရဲ့သမီးဒေါ်ကြည်ကြည်ရွှေရဲ့ယောက်ျားပါဘိုးချုပ်တန်းရွှေရဲ့အသက်ဆွဲမြည်ဖြစ်တဲ့နေရွှေသွေးအောင်ရဲ့အဖေပါဘိုးချုပ်တန်းရွှေရဲ့သမီးတွေဟာတစ်ချိန်တုန်းကဆိုလို့ရှိရင်ဘိုးချုပ်တန်းရွှေဖုံမိနေလာတောက်ပစဉ်အခါတုန်းကဆိုလို့ရှိရင်ဘိုးအောင်တောင်းလို့ဆက်အာနာရှင်ထိတ်သီးတွေရဲ့ဇနီးဝင်းကတော်တွေကတောင်မှဖိတ်ဖိတ်တုံအောင်ကြောက်ပြီးတော့ပြားပြားဝဲအောင်ဖားခဲ့ကြရတဲ့သူတွေပါဘိုးချုပ်တန်းရွှေရဲ့သမီးတွေအိမ်သာကထွက်လာပြီးဆိုလို့ရှိရင်ဘိုးအောင်တောင်းရဲ့ဇနီးနဲ့တခြားဝင်းကတော်ကြီးငယ်တွေဟာအိမ်သာရှိမှတရှူလေးတွေရေမွေးဘူးလေးတွေကိုကင်ပြီးတော့အစ်စ်ရက်ဆောက်ပေးကြရတယ်ဆိုတော့ဇလန်းဟာသူတို့အထက်တန်းတော်ကလောကမှာလူတိုင်းသိတဲ့လေဝတ်ချက်တစ်ခုပါတဏှာရွှေရဲ့မင်္ဂလာပွဲအကြောင်းပြောပြထားတဲ့စိန်စီတော်ညမှာဆိုလို့ရှိရင်သူတို့ဟာတက်ဦးစံပိုင်းဘီရင်လေးလိုကြင့်ကြံနေထိုင်ကြပုံတွေကိုလည်းအများပြည်သူကအမှတ်မိကြအောင်ပါပါအခုအဲ့လိုဝိုးကြီးလာပါတယ်ဆိုတော့တစ်ချိန်ကတို့လို့မရထိလို့မရ untouchable ဆိုတော့တမိတော်တွေရဲ့ယောက်ျားကိုဘိုးချုပ်မင်းအောင်လှိုင်ကဖန်ထားလိုက်ပါပြီဒီတဲ့င်းကိုကြားရတော့ဗိုလ်ချုပ်နေဝင်တေဂါနီတို့ကအဖြစ်အပျက်ကိုသတိရမိပါတယ်။ဘီရင်ကြီးတဆူလိုမင်းမူဗိုလ်ကြခဲ့တဲ့ဗိုလ်ချုပ်နေဝင်ဟာသူ့ရဲ့မြည်တွေနဲ့တမိတမက်တွေကိုဗိုလ်ချုပ်တန်းရွှေကနိုင်ငံတော်ပုံကန်မှုနဲ့ကောက်ဖန်ပြီးတော့တေတံတွေပေးချလိုက်တော့ဆွတ်ဆွတ်ခုံဖြစ်သွားပြီးတော့နောက်ဆုံးအသက်ပါဆုံးသွားခဲ့ရတဲ့အဖြစ်အပျက်ပါ။အေးကျော်ဆွဲနေဝင်ညီကိုတွေနဲ့အတူသူတို့မိဘတွေကိုပါဖမ်းဆီးလိုက်တော့မှဗိုလ်ချုပ်တန်းရွှေဟာဗိုလ်ချုပ်နေဝင်ရဲ့ဩဇာကိုပြက်ပြက်သားသားတော်လန်ပုံကန်လိုက်ပြီလို့တိုင်းပြည်ကသိကြရတာပါ။အခုဒေါက်တာနေဆုံးမောင်ကိုဖမ်းလိုက်တဲ့ဖြစ်ရဟာအဲ့ဒီအဖြစ်ပြက်နဲ့နည်းနည်းဆင့်တူပါတယ်ဒေါက်တာနေဆုံးမောင်ကိုဖတ်လိုက်တာဟာဘိုးချုပ်မင်းအောင်လှိုင်ကဘိုးချုပ်တန်းရွှေရဲ့ဩဇာကိုဆန့်ကျင်ပြီးတော့လုံးဝတော်လှန်ပုန်ကန်လိုက်ပြီဆိုတာကိုထင်ထင်ရှားရှားသိမြင်ရတဲ့အမှတ်လက္ခဏာတစ်ခုပါချိန်မမကောင်းချိန်မလက်မမကောင်းလက်မဆိုးသလိုတရားဥပဒေကိုဖောက်ဖျက်လို့ဖောက်ဖျက်တဲ့သူကဥပဒေနဲ့အညီအရေးယူလိုက်တာပါဘိုးတန်းရွှေကိုလှန်တာမဟုတ်ပါဘူးလို့တချို့သောစစ်အုပ်စုလိုလားသူတွေကခြေပပြောဆိုကောင်းပြောဆိုခြင်းမလိုက်မယ်တကယ်တော့စေအောင်စုရင်ကျင်းမှုမှာဥပဒေဆိုတာလိုသလိုသုံးတဲ့လက်နက်တစ်ခုသာဖြစ်ပါတယ်ဟုတ်တယ်ဥပဒေနဲ့အညီဆိုတာဟာပြည်သူလူထုအတွက်သာဖြစ်ပြီးတော့သူတို့လူသားသားသူတို့လောကအတွက်တော့အဲ့ဒီစကားဟာဟာတာမျှသာဖြစ်ပါတယ်ဒေါက်တာနေဆုံးမောင်ကိုဖမ်းလိုက်တဲ့အဖြစ်အပျက်ကနေကျွန်တော်တို့ထပ်ပြီးတော့မြင်နိုင်တဲ့အချက်တစ်ချက်ကတော့စေအောင်စုအတွင်းစီလုံးညီညွတ်မှုဟာအကြီးအကျယ်ရိုင်းနေပြီးတော့ပြိုလဲကျလူနီနီဖြစ်နေပြီဆိုတဲ့အချက်ပါကောင်းတယ်ကောင်းတယ်ဆက်အောင်နေနဲ့ဆက်အာနာရှင်အစ်တေချာကစီလုံးညီညွတ်မှုဟာကျားနဲ့မြောက်အမီးချင်းချီထားတဲ့စီလုံးညီညွတ်မှုအစ်စ်လောက်ပဲရှိတော့တယ်ဆိုတာပေါ်လွင်လာပါပြီအမီးချင်းချီထားတော့တယောက်ထင်းရင်တယောက်လဲနာမှာမို့မကျင်းတဲ့သမ ्या ကိုအောက်ဤမျိုးသိပ်ပြီးတော့ကြိတ်မိတ်တိခန့်နေကြတာဆိုတော့သိတာလာပါပြီဘိုးချုပ်မင်းအောင်လှိုင်ကိုဆက်အာနာရှင်ပြုတ်တွေဖြစ်ကြတဲ့ကြက်ခံရေးခေါင်းဆောင်တွေကမထိတထိကလိတာတေရတာတွေမဘာသာကခနဲ့တာစောင်းမြောင်းတာတွေရဲ့နောက်ကွယ်မှာဘာတွေရှိနေတယ်ဆိုတာတဖြည်းဖြည်းရုံလုံးပေါ်လာနေပါပြီဘိုးချုပ်မင်းအောင်လှိုင်ရဲ့အည်အသွေးမမီတဲ့ခေါင်းဆောင်မှုနဲ့ပတ်သက်ပြီးတော့စစ်ခေါင်းဆောင်အဟောင်းအစ်စ်အားလုံးလူလူကအထင်သိကြပါတယ်ဒါအပြင်ဗိုလ်ချုပ်မင်းအောင်လှိုင်ရဲ့အလိုရမဲ့ကြီးမားမှုကိုသူတို့စစ်ဖို့အချင်းချင်းကတောင်မှတိမခံနိုင်အောင်ဖြစ်နေကြပုံရပါတယ်။သူသာအာဏာမသိမ်းခဲ့ရင်စစ်အုပ်စုရဲ့အခြေအနေဟာအများကြီးကောင်းနေပြီလို့တွေးတောနေတဲ့စစ်ဖို့ချုပ်တွေကလည်းမနှဲမနှောပါ။အခုတော့အာဏာသာလိုချင်ပြီးတော့ပိုင်အောင်မထိန်နိုင်တဲ့သူ့ကိုတခြားစစ်ဖို့အဟောင်းအသစ်တွေကတော်တော်ညှို့ညင်နေကြပါပြီ။ဒါကြောင့်လဲကြိတ်မိတ်မျိုးသိပ်အုံအီးထားကြတဲ့သူတွေအမြောက်များရှိတဲ့ကြားကထိမနိုင်သိမ့်မရတဲ့တယောက်စားနှစ်ယောက်စားကလည်းထွက်ပြူလာတာကိုမြင်ကြရတာဖြစ်ပါတယ်။အဲ့ဒါလိုထွက်ပြူလာတဲ့တယောက်စားနှစ်ယောက်စားကျတော့ရေပြင်ပေါ်မှာထွက်လာတဲ့ရေခဲတောင်ကြီးရဲ့ထိပ်ဖျားကလေးပါ။ပင်လယ်ရေအောက်မှာအင်မတန်ကြီးမားတဲ့ဒုထည်ကြီးရှိနေပါတယ်။ဒေါက်တာနေဆုံးမောင်ဟာပထမဆုံးထွက်ပြူလာတဲ့ရေခဲတောင်မဟုတ်ပါဘူး။သူ့ရှေ့မှာဦးရထွက်ဟာထောင်နဲ့ဆယ်နှစ်ကြာခံပြီးပါပြီ။ဦးသိစိတ်ဆိုရလက်ထက်တော်ကပြန်ကြားရေးဝန်ကြီးလုပ်ခဲ့တဲ့ဦးရထွက်ဟာဘိုမင်းအောင်လှိုင်တို့စစ်ကောင်စီကိုညီမျိုးမျိုးနဲ့လှက်ပတ်ဝေဖန်လွန်းလို့2023ခုနှစ်အောက်တိုဘာလ28ရက်နေ့မှာသူ့ကိုဖမ်းဆီးထားခဲ့ပြီးပါပြီ။ဒီဖြစ်တွေကိုမြင်တော့ကြာတော့1988ခုရေတော်ဘုံကြီးနဲ့ပတ်သက်ပြီးတော့ဘိုခင်ညွန့်ပြန်ရေးခဲ့တဲ့အရေးသားချက်တစ်ခုကိုသတိရမိပါတယ်။88ရေတော်ဘုံကြီးအထွတ်ထိပ်ရောက်နေချိန်မှာဘုံနေဝင်းဟာ AD လမ်းမှာလက်မှန်ချနေပါပြီ။ဘာမှမလုပ်တတ်မကင်တတ်ဖြစ်နေပါပြီ။
Booking you know, Bosoma no Hale, Yango Muredama, Ye Matwawinjara, Usura, Booking you, Bian Bian Pioja, Jetema, Pavare, Druha, Yango Murema, Cochon Coven, Yopiro, Lamoma, Petare, Tedoni, Atasi, Quishon Piro, Punewisi, Yang, Bagajabare, Elima, Punewina, Bosoma, Booking you letter, a gong two alike Piro, and I think with Pulibare. Not any master, and I think young Jinja Jet Twilaro, Sitta, Emidan Ye Yang did it, Chinirigo. มีเยซามีเนี่ยตะบိတ်ก็ไม่รีเนี่ยตะบိတ်ตะบองสุอเมียเปียหาตับชอกสุขกว่าไปไล่จ้ะบาเลยမျိုးนี่เด้อกูจောက်ๆลั่นๆเนี่ยตะแนเป็ดพ่อဝင်ရောက်လာကြတယ်စစ်တက်ดิစစ်သားတွေဟာလွယ်တကူပဲအာနာသိမ့်လိုက်နိုင်ကြပါတယ်ဘူဂျုတ်ခင်ညိုရဲ့အဲ့ဒီပြန်ပြောင်းရေးသားချက်ကိုဖတ်ရတယ်ရှစ်ဆက်ရှစ်ခေါင်းဆောင်တချို့ဟာမချစ်တင်ခဲ့တဲ့တောက်ခေါက်ကြပါတယ်သူတို့အဲ့ဒါလောက်အခြေအနေစိုးနေမ
ပြောလိုက်မိတဲ့အဖြစ်မျိုးကြုံခဲ့ပါတယ်။ဘာကြောင့်အဲ့ဒါလိုဖြစ်ခဲ့တယ်လဲဆိုတော့စစ်တပ်ဟာအင်မတန်လျှို့ဝှက်ဖုံးပြတဲ့အဖွဲ့အစည်းဖြစ်နေတော့သူတို့အတွက်မှာအတွင်းကြီးလိုက်စားပြုတ်ကွဲနေတာကိုမရိပ်မိလိုက်လို့ပါ။ပြောချင်တာကလက်ရှိစစ်ကောင်စီကအခက်အခဲအကြက်အတဲပေါင်းစုံတွေ့နေတဲ့ရဲရောင်လက္ခဏာတွေကိုကျွန်တော်တို့အချင်းချင်းညီနေရပါပြီ။အခုဒေါက်တာနေစိုးမောင်တို့ဦးရ
သိမခံနိုင်ကြတော့ဘူးဆိုတာကိုဖော်ပြနေပါတယ်သူတို့ရဲ့ဟာတိုင်းပြည်အတွက်ဘယ်လိုမှကောင်းကျိုးပေးမှာမဟုတ်ဘူးဆိုတော့ယုံကြည်မှုပြပြချင်းကိုလည်းအထင်သာမြင်နေရပါတယ်ဘုံကြောင့်မင်းအောင်နိုင်ရဲ့ရက်ဆက်ကြမ်းကြုတ်မှုတွေကိုသူတို့လူတွေကတော့မှလက်မခံနိုင်တော့ဘူးဆိုတဲ့အချက်ကိုလည်းဖော်ပြနေပါတယ်ဒါကအတွေးခေါ်ပြုတ်ကွဲမှုပါဒါအပြင်စီးရဲနိုင်ငံရေးပြုတ်ကွဲမှုတွေကိုလည်းတွေ့မြင်နေရပါတယ်စစ်သားတွေတက်ရင်လိုက်ထွက်ပြေးတာတွေတက်ရင်လိုက်လက်နက်ချတာတွေဘိုးချုပ်မင်းအောင်လှိုင်ရာထူးကဆင်းပေးပြီးတော့ဘိုးချုပ်စိုးဝင်းကိုလွှဲပေးပါဆိုတော့ပြောဆိုတန်နေရတာစစ်ရေးနိုင်ငံရေးပြိုကွဲမှုတွေရဲ့အရေးလက္ခဏာတွေပါစစ်အုပ်စုခေါင်းဆောင်တွေကိုဖမ်းတာစီးတာစစ်ဆေးတာတွေဟာလည်းနိုင်ငံရေးပြိုကွဲမှုညီညွတ်ရေးပြိုကွဲမှုတွေပါပြည်သူလူထုအနေနဲ့ဇွဲရှိဖို့စိတ်ဓာတ်ကြန့်ခိုင်ဖို့တိတ်အရေးကြီးပါတယ်အခုချိန်ဟာအခက်အခဲတိတ်ကြီးနေပါတယ်ဒါပေမဲ့အောင်ပွဲနဲ့လည်းတော်တော်နှီးနေပါပြီအောင်ပွဲနှီးလေအခက်အခဲကြီးလေဖြစ်တတ်တာဟာထုံးစံပါနောက်ထပ်တစ်ခါရွှေကြောကြီးနဲ့သုံးပေအကွာမှာပြန်မဆုတ်မိကြဘူးတိတ်ကိုအရေးကြီးတယ်ဆိုတာကိုသတိပေးကြပါလေခင်ဗျာကဲဗျာဟောဒီညတော့ဒီဦးသိမ်းမြတ်တိဆက်ထားတဲ့သတင်းလေးကတော့ရန်ကောင်းတဲ့သတင်းလေးဖြစ်ပါရဲ့နော်အဲ့တော့ရွှေကြောကြီးနဲ့သုံးပေအကွာမှာနောက်မဆုတ်မိဘူးနော်အားလုံးပဲအားတင်းထားကြဖို့သူပြောထားတာဖြစ်တယ်အဲ့တော့အားလုံးမြင်တဲ့အတိုင်းပဲပေါ့နော်စစ်ကောင်စီရဲ့ပြိုကျမှုတွေလည်းအများကြီးဖြစ်နေပါတော့ဒီပုံမှာတို့ကဘလောက်ပဲရက်ဆက်ရက်ဆက်ပေါ့နော်ကျွန်တော်ပြည်သူတွေတောက်လိုင်းတစ်ဖွဲ့တွေလည်းကြက်ကြက်ခံပြီးမှဆက်ပြီးတွန်းလှန်ကြဖို့လိုပါတယ်နော်စစ်အုပ်စုရဲ့အကြီးဆုံးအကြီးငယ်ပိုင်းတွေတောင်မှဒီလောက်ထိပေါ့နော်အဖက်စီရေးရည်ဖြစ်လာပြီဆိုတော့နောက်ပိုင်းမှာလည်းထပ်ပြီးတော့ဖြစ်လာမှာပေါ့နော်အဲ့တော့မင်းအောင်လည်းအခုမှမဟုတ်ပါဘူးနော်သူရဲ့ဒီဘိုလ်ချုပ်ကြီးကြီးမြောက်များစွာသူကဖမ်းပြီးရာထူးချတာတွေအများကြီးလုပ်ခဲ့ပြီပေါ့နော်အခုဆိုရင်ဒီဟိုကျွန်တော်တို့ပြောရမယ်ဆိုရင်သူတို့မထီရဲဘူးလို့ထင်တဲ့တန်းရွှေရဲ့အမျိုးတွေတောင်ထိလာပြီဆိုတော့တော်တော်ကြီးကိုပြိုကျပြစ်စီတယ်ဆိုတော့တွေ့ရပါမယ်နော်အဲ့တော့ပြည်သူတွေအားလုံးအားတင်ထားပါကျွန်တော်ရောင်နီအောင်ပွဲရမယ်နေရတော်တော်လေးကိုနီးနေပြီဆိုတော့သိကြပါရဲ့နော်ကဲနောက်ထပ်သတင်းလေးရတော့ဗောနော်စစ်အာဏာရှင်စနစ်အေကံမှုတ်ချကြာရှုံးရမယ်ဆိုပြီးတော်လိုင်းတစ်ဖွဲ့နဲ့အတူဆက်လက်လက်တွဲမယ်ဆိုတော့ကြေညာလိုက်တဲ့ KIO ဥက္ကဋ္ဌရဲ့စကားစံလေးရယ်ပြောထားတင်ဆက်ထားတဲ့သတင်းလေးဗောနော်ကျွန်တော်တော်ရင်နှောက်ထောင်ကြည့်လိုက်အောင်နော်အေကံမှုတ်ချကြာရှုံးရမှာဖြစ်ပြီးတော်လိုင်းရေးတပ်ဖွဲ့တွေနဲ့အတူဆက်လက်လက်တွဲသွားမှာဖြစ်တယ်လို့ KIO ဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ဘန်လတ်ကတရားဝင်ပြောဆိုလိုက်ပါတယ်ဒီကနေ့အော်တိုဘာလ25ရက်နေ့ KIO တီထောင်တဲ့64နှစ်မြောက်နှစ်ပတ်လည်အခမ်းအနားမိန့်ခွန်းမှာKIO ဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ပန်လာကတရားဝင်ပြောဆိုလိုက်တာဖြစ်ပြီးအဲ့ဒီလိုပြောဆိုချက်မိကုံးအပြည့်အစုံကိုတော့ကချင်ဘာသာနဲ့ KIO ပြန်ကြားရေးတကချင် net မှာတရားဝင်ထုတ်ပြန်ထားပါတယ်လက်ရှိမြန်မာနိုင်ငံကဆက်အာဏာရှင်တော်လှန်ရေးဟာမြန်မာပြည်သူတရက်လုံးပါဝင်ထောက်ခံတဲ့တော်လှန်ရေးဖြစ်တာကြောင့်ဆက်အာဏာရှင်စနစ်ဟာအေကံမုတ်ချကြာရှုံးရမှာဖြစ်တဲ့အပြင်ဒီချိန်ဟာຫນွေဦးတော်လှန်ရေးအင်အားစုတွေနဲ့တိုင်းဒေသလက်နက်ကိုင်တော်လှန်ရေးအဖွဲ့တွေအားလုံးအတူတကွလက်တွဲပြီးစေအာနာရှင်စနစ်ကိုအမြင့်ဖြတ်ရမယ်အချိန်အခါကောင်းလဲဖြစ်တယ်လို့ KIO ဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ပန်လာကတရားဝင်ပြောထားပါတယ်။တပတ်ကစေအာနာရှင်လက်အောက်ခံဖြစ်နေတဲ့ပြည်သူစစ်အဖွဲ့တွေကိုလည်းအခုချိန်မှာစစ်တလောက်ခံအဖြစ်ကနေအမြန်ဆုံးရုတ်သိမ်းပြီး KIO နဲ့အတူအချိန်မီပူးပေါင်းကြဖို့ကိုပါ KIO ဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ပန်လာကတတိပေးပြောကြားထားပါသေးတယ်။ဒါအပြင်လက်ရှိမှာလည်း KIO အနေနဲ့စေအာနာရှင်အမြင့်ဖြတ်ဆက်စင်ရေးကော်မတီကိုပါဖွဲ့စည်းထားပြီးတဖက်ကတင်ပိုက်ရရှိထားတဲ့နယ်မြေတွေကိုလည်းပြန်လည်ထူထောင်ရေးတရားဥပဒေစိုးမိုးရေးနဲ့အုပ်ချုပ်ရေးလုပ်ငန်းတွေပါတပါတဲ့အကောင့်ထဲပေါက်နေပြီဖြစ်တယ်လို့ကေယံဥက္ကဋ္ဌဗိုလ်ချုပ်ကြီးအင်ဘန်လကအသိပေးပြောဆိုထားပါတယ်ခင်ဗျ။နော်ကောင်းလိုက်တဲ့သတင်းနော်နောက်တဲ့သတင်းကိုနောက်ကြည့်လောက်အချမ်းဖတ်စစ်ကောင်စီတပ်ကရခိုင်ပြည်နယ်တန်းဒွဲ့မြို့ပေါ်မှာရှိတဲ့သူတို့ရဲ့စစ်မှုထမ်းဟောင်းရုံးနဲ့ကြက်ပေါ်ပါတီရုံးတွေကိုလေနဲ့လာပြီးဘုံကျဲချတိုက်ခိုက်သွားတယ်လို့သိရပါတယ်။ကဲ
ကျဲပြန်ပြီနော်နင်းရလဲဒီမှာဒီလာရှိုကဒီစစ်သူရဲ့စစ်တုံးမနေထားတဲ့ထောင်ကိုပုံကျဲတယ်နော်အခုလဲဒီမှာတန်တွဲမျိုးပေါ်ရှိစစ်မှုထမ်းဟောင်းယုံနဲ့ကြံ့ဖို့ပါတီယုံတို့ကိုစစ်ကောင်စီကပုံကျဲတယ်တဲ့နားတော့ကြည့်အောင်ဆက်ပြီးတော့အော်တိုဘလာ24ရက်နေ့ဖြစ်တဲ့မနေ့ကပဲအကြံဖက်စစ်ကောင်စီတပ်ဟာတန်တွဲမျိုးပေါ်မှာရှိတဲ့သူရဲ့စစ်မှုထမ်းဟောင်းယုံနဲ့ကြံ့ဖို့ပါတီယုံတွေကိုလေနဲ့လာပြီးဘုံတွေကျဲချတိုက်ခိုက်သွားတဲ့အတွက်အဆောင်အုံတွေပျက်စီးသွားသလိုကလေးငယ်တဦးတည်းထိခိုက်ဒဏ်ရာရထားတယ်လို့သိရပါတယ်။လက်ရှိတန်တွဲမြို့နယ်ငပလီမြို့တွေဟာအရကတတော်အေအေရဲ့ထိန်းချုပ်မှုအောက်မှာရောက်ရှိနေတဲ့မြို့တွေဖြစ်ပြီးစေကောင်စီတပ်ကတော့ရခိုင်ပြည်နယ်မှာအကြီးအကျယ်ရှုံးနေနေတာနဲ့အမျှသူတို့လက်လွတ်လိုက်ရတဲ့မြို့တွေကအယတားပြစ်မှတ်တွေကိုပါရည်ရွယ်ချက်ရှိရှိလေးချောင်းကနေမကြာခဏဆိုသလိုဘုံကျဲတိုက်ခိုက်ဖျက်ဆီးတာတွေလုပ်နေတယ်လို့လည်းသိရပါတယ်။ဒါတော့ခေတ္တကတင်ဆက်ထားတဲ့သတင်းဖြစ်ပါတယ်နော်။အဲ့တော့ကျွန်တော်တို့ဒီ KIO ရဲ့ထုတ်ပြန်ချက်နဲ့ပတ်သက်ပြီးတော့တော်တော်လေးခွန်အားရတယ်ပေါ့နော်။ပြက်ပြက်တတပေါ့နော်။ဒါမျိုးရက်တည်ပြီးတာတကယ်ပဲကျေးဇူးတဲ့တင်တယ်ပေါ့နော်။အဲ့တော့ MMDA တို့ TNL တို့လည်းပေါ့နော်။ဒါမျိုးစာတွေထုတ်မယ်ဆိုရင်တော့အရန်ကောင်းပါတယ်နော်။ပြည်သူနဲ့ပြက်ပြက်တတရက်တည်တဲ့စာတွေကျွန်တော်မကြာခင်မှာမြင်တွေ့ရမယ်လို့လည်းယုံကြည်ပါတယ်နော်။ရှေ့တန်းတိုက်ပွဲမှာစစ်ကောင်စီတပ်ကလူတွေကိုဒီပြစ်ခတ်တဲ့အခါမှာပေါ့နော်တနက်မှန်တော့ဟိုချက်ချင်းမသေးပဲနဲ့ပေါ့နော်ထပြီးတော့လမ်းလျှောက်လာတဲ့ထိအောင်ပေါ့နော်သူတို့ဒီဘယ်လိုမျိုးငွေစည်းဝါးတွေတုံးဆွေးပြီးဆက်တိုက်နေလဲဆိုတဲ့အကြောင်းရယ်တခြားကြောင်းတွေပြောထားတဲ့ဗီဒီယိုလေးအတူလေးပေါ့နော်ကျွန်တော်တစ်ချက်လောက်ကြည့်ကြအောင်နော်ဆင်မွေးတွေပါရထောင်တက်လာအာသွားပြီလို့ဆိုသေပြီလို့ထင်တာကိုကိုသလားအဲ तू ကလည်းမမြင်ဘူးကျွန်တော်မမြင်မဲနဲ့ကျွန်တော်အဲ့ဆက်စပ်ရင်မြောင်းတော့အောင်နဲ့ကျွန်တော်တနက်ကြီးကင်ပြီးလှည့်ပြီးတယ်အဲ့မှာကျွန်တော်ရဲဘော်တယောက်နဲ့တိုက်မိပြီးတနက်ပြုတ်ကြကြံခဲ့ကျွန်တော်ပြက်နေတဲ့တနက်ပြုတ်ကြကြံခဲ့ကျွန်တော်တနက်ကြီးကိုကျွန်တော်ထားခဲ့ပြီးတော့ဖျောင်းရောင်ဟိုမောင်တက်လာပြီးဆိုတော့ तू ကလည်းသူတနားလည်းပြက်နေတယ်သူတနားလည်းပြက်နေဆိုတော့ तू ကလည်းနောက်လှည့်ပြေးပြီးတော့အဲကျွန်တော်တို့ရှိရရဲဘော်တရားကိုကျွန်တော်ပြောဟိုမောင်မလို့တက်လာပြီးတက်လာပြီးဆိုပြီးတော့သူ့ပြောတယ်မှာ तू က MA4 ကြီးနဲ့တစ်ပြစ်တာမသေးဘူးလို့အေးမသေးဘူးဘယ်လိုပြောမလဲဟိုသူတို့ကဆေးတုံးတာကိုသူတို့စားကားစားရဆေးတုံးတာထိလားထိသွားတယ်ထိသွားတယ်ဒီဂျင်ဘတ်တွေအကုန်လုံးဆိုတာလုံးဝထုတ်ချင်းပေါက်တည်းကြီးပဲဘယ်လိုဒိုးရပေါက်တည်းကြီးပဲထိတယ်ဒါပေမဲ့တက်မသေးဘူးလိမ့်ပဲလိမ့်ပဲတက်လို့တဲ့တန်ရာတွေရတာမသေးဘူးမသေးဘူးလိမ့်ပဲလိမ့်ပဲနဲ့လမ်းလျှောက်သေးတယ်အဲကျွန်တော်တနားပြက်သွားဘာလို့လို့မရဘူးသူကရေတရားလည်းစာနေပြီရေရစာဘာမှလို့လို့မရနဲ့အဲ့ဒါကျွန်တော်တကယ်ကြီးရှိတာ MA2 ကြီးယူပြီ MA2 နဲ့ကုတ်တယ်အကောင်ထက်ကုတ်အဲအကောင်ထက်ကုတ်တာကုတ်အကောင်တေသွားလို့ပြီးသေးဘူးနောက်နှစ်ကောင်ထက်တက်လာပြီနောက်နှစ်ကောင်ထက်တက်လာနောက်နှစ်ကောင်ကျတော့တကောင်းမြင်တယ်ကောင်းမြင်တော့ပြန်ဆင်းသွားတယ်ဆင်းနောက်တစ်ယောက်ကျတော့မမြင်ဘူးမမြင်မဲနဲ့နောက်တစ်ယောက်နေပြီးတော့ထက်တက်တော့အဲနောက်တစ်ယောက်ကပါထက်ပြတယ်နှစ်ကောင်အဲ့မှာနှစ်ကောင်တေသွားတယ်တေသွားပြီးတော့ကျွန်တော်ကပထမသူ့မပြစ်ခင်တော့အော်ဒါဝဲရောက်လက်နှက်ချလက်နှက်ချမင်းတို့ငါတို့ဘာမှမလုပ်ဘူးမပြစ်ဘူးကြီးမဖောက်ဘူးလက်နှက်ချတော့အော်ဒါအုပ်လိုက်ကြီးမချဘူးပြန်ဆဲတာမအေနဲ့ပါကင်တုတ်တာအရောက်နဲ့မင်းတို့ကတော့လက်နဲ့ချကြလားလေအေမအေနဲ့ပါကင်တုတ်အကုန်လုံးဆဲတာပုစုပစက်ဆဲတာပြီးတော့ကျွန်တော်ကမပြစ်သေးဘူးအဲ့ဒါတော့သူကတောင်းမို့ကနေပြီးတော့တက်လာပြီးပြီးတော့မှအရောက်နဲ့မင်းတို့တင်တယ်မတင်ငါအသေးပဲလဲဆိုပြီးတော့တက်လာတက်လာတော့ကိုကတော့ပဲအသေးခံမှမလဲဘယ်သူပဲဖြစ်ဖြစ်လေဟုတ်တယ်မလားပြစ်တာပေါ့အဲ့တော့ပြစ်တော့အမအကုန်ဖုံးဖုံးလဲချကြအဲ့ချက်ချင်းနှစ်ကောင်အမတေးသွားတေးသွားပြီးတော့အဲ့ကျွန်တော်တက်ကတနက်ကမကောင်းအဲ့သူတနက်ကသူตู้จนเปลี่ยนไปเลยเปลี่ยนไปเพียวโหตองออกกูซิงเพียวนี่ไม่กลางเนี่ยตู้ชื่ออ่ะ AK อยู่พี่จนเปลี่ยนตัดว่ะ AK อยู่ตู้ชื่ออ่ะ AK จีบอกดิยอจีดิยอจนอกုံอยู่ว่ะล่ะอกုံอยู่ย่อฉะชิ้นเปลี่ยนตัดล่ะอะมาตะแน่เนี่ยตลอดเนี่ยเป็ดเนี่ยโหอะมาโหสึกกูเผ่ยยาได้ไม่ลาได้อูเลยมาลาดิยออ้าโลสิไม่ปีอูอะล่ะဆိုလို့ရှင်တို့อะมาจนเราดิเล่นแน่จีอ่ะจนเราเยบ่2ยาเว้ยบ่จนติงเงิน2ยาเว้ยบ่ไอ้หน้าเลวกูจ่าล่ะအုံးဆိုအဲ့လက်နဲ့ကြီးကြတဲ့အတန်လည်းမကြဘူးဘာမှလည်းမကြလိုက်ဘူးနားလေးဥထူပြီးတော့အဲ့တယောက်ကကြတော့40ဒီဘက်40ဟိုပါပါလေသူဟိုပါ40ပူးရဲကင်တာပူးရဲကင်တာအဲ့40စ40အလုံးကိုအဲ့လက်နဲ့ကြီးစမှန်သွားမပေါ့ဘူးကောင်းကောင်းလေအာကျွန်တော်ကကြတော့ကျွန်တော် equipment အနောက်ကအဲ့ကြီးပွင့်သွားတာအကြီးပဲအဲ့ကတ်ကြတာကိုကတ်ကြတာနားလေးနေကြတာကျွန်တော်ထင်တာတော့ဟိုပါလေဒီဘက်နည်းနည်းဘလိုပဲဟိုပါတော့နည်းနည်းလေးဝေးလို့ပေါ့ကြာတော့ကြာနီးတော့နီးရဲဒါပေမဲ့အရင်မနီးလို့အစပဲလာတာဟိုပုံမှန်ဆိုလို့ရှိရင်လက်နဲ့ကြီးကြားလို့ရှိရင်အနားနီးရွှီးဆိုတဲ့အတိုင်းပဲကြာတာလေအဲ့တန်နဲ့မကြားဘူးတနက်တန်နဲ့နားလေးမှာဥနေရပဲဘလောက်ဆိုးလဲမဆိုးလဲဆိုတော့ဟိုအဲ့မှာရဲဘော်အစ်တစ်တွေလည်းပါတာဟိုကျွန်တော်ကတနက်ဟိုပါဖြစ်လို့ပြက်လို့ဆိုပြီးတော့ထိုင်ပြင်ပြီးတော့လုံနေရဟောအပေါ်ကနေမပြောမစုံနဲ့ကချင်မနဲ့ဒိန်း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 ဆိုတိပစ်သွားတာပူဆိုးတာပေါ့နားလေးကစတော့ဘာမှမကြားတော့ဘူးအနားလေးလုံးဝဥထော့သွားတာဥထော့ပြအဲတနက်ပြက်သွားလို့ဆိုပြတနက်ဆင်းယူပြီးတော့ပြန်တက်ပြီးတော့အမှပြစ်ကြခက်ကြပြေးကြလွားကြနေအာလုံးဝရည်နေရအဲ့ဒီတညာလုံးကတော့ကဲဒါတော့เนาะဒီ PDF ရေဘော်ရဲ့အတွေ့အကြုံလေးပြပြတာဖြစ်ပါเนาะအခုချိန်မှာပြောရင်တော့ရည်စရာပေါ့เนาะတိုက်ပွဲမှာတော့တော်တော်လေးကိုရည်ချင်တိုက်ပွဲဝင်ခဲ့တဲ့အနေအထားလေးတွေ့ရပါเนาะအဲ့တော့စစ်ကောင်စီရဲ့မွေးရေးစေဝါတုံးနေရတယ်လေဒီမှာသူထုတ်ပေါ်ပြောသားတွေ့ရပါเนาะโอเคကျွန်တော်နောက်ဆုံးကြည့်ရမှာတော့ဒီဘူးတလင်ကိစ္စနဲ့ပတ်သက်ပြီးတော့ဗောနော်စစ်ကောင်စီရဲ့လုပ်ရည်တီဟာအခုချိန်မှာဆိုရင်တပ်တွေတစ်ခုတစ်ခုပေါ်နေပြီဗောနော်ဗီဒီယိုဖိုင်တွေလည်းကျွန်တော်ကြည့်နေရပြီဗောနော်အခုလဲတပ်တွေတစ်ခုဖြစ်တဲ့ဒီ
ဘုဒ္ဓမာတက်ဖြတ်ခံခဲ့ရတဲ့ ဖို့တရားရဲ့ထားတဲ့စကားနဲ့ပတ်သက်ပြီးတော့ကိုစီးရဘလို့မျိုးတုံးတက်ထားလဲဆိုတော့တစ်ချက်တော့သွားကြည့်လာနော်။တယ်လို့ပြောခဲ့တဲ့ဟိုအမားတို့ကအဖြစ်စီကိုသွားကြည့်ပေးကြည့်လို့ရှိတော့တယ်။နောက်တော့ခေးကိုအမားတို့အေးပြီးဝါမပြေဆောင်တာအသေးဆုံးခံရနေတယ်လို့ပြောတယ်။ဒီမှာမကြည့်ဘူး။သွားလာမှာစဉ်းစားတာ။စတာရဲတော့မာပါမ။စားတယ်နော်။ဟိုကြားရတာနဲ့ဒီနေ့မှာစွန့်နေစီ။နော်။ဒါတော့တော့ရက်
你看那个差嘞，哎，你看差嘞话，多嘞点嘞嘛，就哪样钱嘞，就哎嘛，就哪样嘞，就少一点嘞。妈的，你那伢嘞，妈爸妈工作，妈的，妈爸妈不会怎么，妈都看看嘞。哎，然后呢，这晚上俺们在连呢，连呢嘛，妈的话，就旁边的是妈都挺脏的。啊，平安庄路是，你那看嘞路嘛，是脏话，哎，都看跑到了脏话呗。哎，妈的，他没路的，哎，我那是脏话来讲了不？这张我讲到，都那个来几条婆啊，讲到叫他婆婆表里来了。都过不他妈的卡，是那个潘水里头没他没说了，都得没过来偷表了喏。是张母啊，不他妈是张母啊，讲了，变成白给来了，表他的啥个？是什么喏？大哥，喏，哦，我包，我谁的？把那路个弄个谁手表变成的？不得了，该啥没法子了，表他了。嘿，我包，个头，哎，一张讲，他妈的嘞，都得没烟过来表他了，没办牛嘞。哎，俺都是讲出来个，哎，我，三公三十码出来了，都以前就对路也来了，哎，怕家的，对俺搞过路比较，喏，他们路的嘛，路的呢，路上嘛，对俺搞比较便宜了，我包个头，喏，三两老几，家的喏，住的美国人，叫他了，把他妈的看，没路是那个潘大美娃比，他外面是江湖啊，路最细的是江湖的中间路，沿路哪开不的路，喏，我爱路啊，他们哪点的？哎呀，我们现在来是了，嗯，看一看，忙完来看，今天明天收场了，这样多了，我们来看，这样多了行吗？我们这边毕业收了是吧？忙完，哎，我们再来，我们啊，忙完了，我们来刚接的什么了？看那个便宜啊，那个嘛了，没有我们，地里过的话，我说阿妈，老板娘的家里这边了，我爸爸我这边都没有了，哎，刚接他了，对家的多嘛讲阿妈，这个原因了。คุณไหนว่ามันไงใส่ป่าวเองบ้างไงใส่ดาวมาเบี้ยวสูบวิดีโอเนี่ยชิบิสิงคนนี่แหละนะไงใส่มิโนดีตุ๊กตาบีเบี้ยวได้วิดีโอไฟมิโนน้ำเท่าไหร่นะมิโนไม่เชื่อพูดละมิโนเรียกพาเลยเอาแต่น้ำที่เด็ดพาเปลี่ยนเจ้าเอาไหมมิโนบอกเลยเราจะไล่ตัวเองกันดีอย่างนี้ทำไมเจ้ากูเขามาไปแปะมาไปมีวันนี้ตัวเองกับพ่อมีอยู่เขาสุดท้ายอะไรมิโนเลยตั้งถามว่ามิโนเลยใกล้หิมะดีละมิโนสิคุยเรื่องดราม่าสุดเลยพี่ที่เอาไปใส่เขาสุดก็ดีละมิโน่พิสูจน์ได้พวกสูบีเลยมิโน่อะไรอยู่มาแต่มาเอาเนาะอะไรเบ็มบารีมีชีเนี่ยเปียวอยู่อะไรมึงมีชาโคมันยูนิมิลี่แทนอะไรสิยะฮะตีละมิโน่เสกคุยเลยอะแต่รู้ไหมอะกูเนี่ยชิสเซชิปงแต่มิโน่เนาะปีดูเลยเจ้าเดียร์เนี่ยเช่าชาวอ๋อแต่รู้ทับยาที่เดียร์ยาวสบีเอาดูจับบ้าดูมีอะไรตีดีไม่ตีดีงาโรสบีเอาดูเอากระบะมาดูว่างาโรพักกับฟ้าเลยมาเปียวเนี่ยไปดูมะเนาะจะนอนรู้กูสิ่งของสิอาจารย์ดีก็ PDF ในไทยนั่นนั่นไงเนี่ยเดบูดีว่าอาจารย์ก็ได้บอกว่าสิ่งของสิอาจารย์มาเปลี่ยวไปเนี่ยดีไหนไทยจีนเราเรียกจะนอนรู้บุญีนี่แหละน้าเลยล่ะมึงดิอ่ะเรากระบายอ่ะไทยจีนเป็นเราเรียกจะนอนรู้บุญีนี่แหละจะนอนรู้คนเราพูดชี้ไอ้ตายหนุ่มสั่งลงมาไหมอันนี้เราจะลงยุ่งยุ่งมาอะไรอย่างเงี้ยกระบายที่เราจะลงทับยังพี่ชายเนี่ยตะคุตะคุทับพี่เราอารมณ์ย่าลาบีเฮ้ยจู่ก็การไล่เดรัชชัตเตอร์เราชอบดูไม่เอาอันนี้เดบูดีอะไรมีอะไรสิถ้าจะพูดยี่จีเด็ดเทนิวอุตส่าห์ไปจะมาบอกว่าเนี่ยยี่จีจีเด็ดเทนิวโกโก้ไลน์โกเจนต์นั่นเดียร์เนี่ยแข่งท้าจะมาตัวตาอุบิโอละซึ่งท้าจีจีมาอุบิโอละฮะจ้าทางเนี่ยจ้ากูเพย์เดียวเดียร์เย่เย่เสร็จเดี๋ยวรู้กันทีเดียร์เราเราจะไม่เอาฮะเขาเนี่ยมาแชมป์ฟิวมาเสกันทีเดียร์ตุ้นเนี่ยมาโกแข่งท้าจีเนี่ยงาเพย์เช่นเดียร์งาฟูเช่นเดียร์เป็นส่วนเอ็นอะไรเป็นตัวจีบะแต่เดี๋ยวเอ็นอะไรเป็นตัวจีถ้าส่วนโกเจนต์นั่นเสกอ่ะลุลุก็ไลน์เนาะบอกมาเนี่ยจีนั่นทีวีดูไฟของเจ้าหน้าที่เรียนสิ่งแรกวันนี้จะมีเจ้าหน้ามาอ่านเนี่ยเนาะแล้วโอ้ไอ้เงาสายเปล่าเนี่ยบ่มาเนี่ยไปเลยที่อาพีดีเอฟก็ตัดดาวเขาละนะมิโน่ไม่เชื่อผู้รักกูมิโน่เอลล์ลบดิมิโน่แบบมาเท่ากันนะดูจัดเลยอ่ะกูมิโน่ว่าพีดีเอฟตาบารูมิโน่โทรชาร์ดอ๋อมิโน่เสด็จเท่ากันเนี่ยไต้หวันเทียร์อ่ะกูแบบเจ้าหน้าอ่ะดีกว่านี้แต่ถ้าเราโยมาเลยกูเราบินเราโกงเงินมาขายงานเราเสด็จกูเท่ากันกันมาละไปสุดเลยสักการ์ดทั่วละจัดเน
မင်းတို့ကကိုတေရင်းကိုတူပြီးကိုယ့်ကိုနှိမ်ညောင်းလုပ်နေကြတာနောက်တစ်ခုကဒါမှမကျင်တတ်သေးဘူးဆိုလို့ရှိရင်မြမနောင်းမှတင်ထားတယ်နောက်စီပါယွာမှာအသက်မတည်ပဲလွတ်မြောက်ခဲ့တဲ့တည်င်းမကျွတ်လိုက်ကြတဲ့အမျိုးသမီးတစ်ဦးရဲ့တွေ့ဆုံမင်းမြန်ချက်ဆိုပြီးတော့မြမနောင်းမှလည်းဆက်တင်ထားတယ်ကဲဒါကတော့တမီးအရင်ရဲ့အဲပြောထားတဲ့အင်တာဗျူးပဲဖြစ်တယ်အဲ့ဒီမြမနောင်းမှတင်ထားတာတော့နောက်အသက်မတည်ပဲနဲ့ထွက်ပြေးခဲ့ရတဲ့နော်ဒီစီပါယွာတို့ရဲ့ပြောပြချက်ပဲဖြစ်တယ်နော်အမျိုးသားတစားကိုဖြတ်ပြီးတော့ပါဇက်နဲ့ထိုးထဲတဲ့ရုပ်မာတဲ့လောက်ရက်ဒီလောက်ဝမ်းတာအဲ့တော့ဒီလောက်တက်တေဒီစုံစည်းနေတာဟောမဒီစစ်ခွေးနဲ့စစ်ခွေးထောက်ခံကောင်တွေညင်းရဲတယ်ဆိုတော့အံ့အောင်လို့မဆုံးတော့ဘူးเนาะเนาะအဲ့တော့နောက်တစ်ခါမင်းတို့ဘောမတွေမှားလိုက်မယ်လိုက်ရင်းငန်းကြီးပြတ်တယ်ဘစ်လေးခေါင်းဆုပ်ပြီးတော့လိုက်မယ်မင်းတို့ ਨੇ အဲ့လာနေမတန်လို့တိလာเนาะတဲ့ပြောလာရှင်းလာကဲဒါတော့ကုစီရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့စီပါယာကိစ္စနဲ့ပတ်သက်ပြီးတော့တက်တေတွေတခုပြီးတစ်ခုထွက်လာပြီเนาะအဲ့တော့စစ်ကောင်စီဘက်ကအခုချိန်မှာ PDF လုတ်တယ်ဘာညာညင်းနေတာဗောနော်အဲ့တော့ဘလိုပဲညင်းညင်းအခုချိန်မှာတက်တေတွေခိုင်ခိုင်ပေါက်ထွက်လာပြီအဲ့တော့ကျွန်တော်တို့ရဲ့ပြည်သူတွေဘက်ကလည်းဘာလုပ်ဆဲလို့လဲဆိုတော့အဲ့တော့ဒါမျိုးဗီဒီယိုတွေကိုကျွန်တော်များများ share ပေးခြင်းအပြင်ကိုကလည်းဒီရဲ့သတင်းတွေကိုဗောနော်ပြန့်နှံ့ဖို့လိုပါတယ်เนาะအဲ့တော့ဟိုတစ်ခေါက်ကဒီတက်တေကိစ္စကလည်းဒီသတင်းတက်လာတဲ့အချိန်မှာတက်တေကိစ္စတော်တော်လေးကို holy တကြောဖြစ်သွားတဲ့ခါကျတော့သတင်းနည်းနည်းဖုံးသွားတဲ့အခြေအနေဖြစ်သွားတယ်ဗောနော်ဒါမှလည်းဒါမျိုးမအဖြစ်မခံတော့ဘဲနဲ့ဗောနော်အခုချိန်မှာဒီလိုမျိုးစစ်ကောင်စီရုပ်မာတဲ့ဟာတွေတက်တေတွေပေါ်လာပြီဆိုကျွန်တော်တို့ကများများ share ပေးဖို့လိုပါတယ်အဲ့တော့ဘယ်သူမှမကူညီရင်လည်းကျွန်တော်တို့ဒီ share ပေးခြင်းအပြင်ကိုစီပြောသလိုပေါ့နော်ကဘာကြီးကထိုင်ကြည့်နေတယ်ဆိုရင်တော့မှတချို့အရာတွေကျွန်တော်တို့ကူညီနေတယ်ဆိုတော့ကျွန်တော်နားလည်ဖို့လိုပါတယ်နော်ဟုတ်ကဲ့ဒီညဗီဒီယိုလေးကဒီလောက်ပါပဲအစားဆုံးကြည့်ပေးသူရောက်စတဲ့2ပဲကျေးဇူးတင်ပါတယ်စစ်ပေးကပ်ပေးမင်းအောင်လိုင်းပေးကပ်ပေးအပေါင်းကကင်းလို့ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ